အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာ TV YouTube Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ပရိသတ်ကြီးရေကျွန်တော်နေ့တင်ဆက်ပေးသွားခြင်းနဲ့ဆယ်လီယံပညာရှင်တွေလေးကတော့ပရိသတ်ကြီးများအတွက်အသွင်ငယ်မပါပဲအရက်မူပြီးလိုက်လွင်နေတဲ့စုမျက်နှူးရဲ့အကြောင်းလေးကိုပရိသတ်ကြီးများအတွက်တင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာဒီတစ်ခုတည်းနဲ့ဆင်းပင်းနေကိုလန်ပိုင်းပူရယ်အုတ်ထုတ်နေကြတယ်အဆင်မပြေပြန်ဘူးအုတ်ထုတ်မှာပါတော့နှာစီးပြန်အောင်ဘလို့မှအဆင်ပြေမှုနေဘူးခဲအေးရင်နဲ့အေးလိုက်မအေးရင်နဲ့အလွတ်နဲ့နေလိုက်အဲ့လိုဆိုလို့ချင်းကြလဲရန်ကုန်ကနေရတင်နေကြအဆင်ပြေပြန်ရောခုကြအေးတယ်လို့မအေးတယ်လို့မမဆောင်ဖြစ်နေတဲ့ခါကျတော့ကိုကကြအပူတယ်ကိုလန်ပိုင်းမနေတတ်ဘူးကောလံပါတဲ့ခါကျပူသွားပြန်ရောပူသွားပြန်ကြကောလံပါတော့လည်းပူပြန်ကောလံပါတော့ပူတော့ချက်ထားပြန်တော့လည်းအေးတယ်ဘယ်နည်းနဲ့မှအဆင်ပြေမနေဘူးဒါအဆင်ပြေမနေဘူးဒီနေ့မျိုးကအချစ်ကလေးတဲ့တင်းလားအဲအတင်းမနေ့တင်မှုလို့ဆရာအတင်းဟဲ့တင်းရင်ကမူးနေပြီဆက်ကြည့်နေမူးနေကြအောင်ပြောရတော့မကောင်းဒီခန်းသားမြတ်မျက်နှုတ်လေးရဲ့ဟဲ့ဒီလိုတင်းတော့မအိပ်သေးဘူးလားလို့အိပ်မစိုးရှိသေးဘူးဖုန်းသုံးနေပါဗောဟောစတနိုင်ရရှိသေးတယ်အတင်းမမတော့မရှိဘူးနင်တို့အိမ်ကောင်းကောင်းစောက်စောစောအိပ်စောစောအိပ်လို့လည်းပြောလို့မရပြန်အောင်နင်တို့အိမ်ကောင်းကောင်းစောက်စတနာထွင်းအိပ်အရင်တော့ကြာရှိမနေနဲ့တင်းတင်းကမူးနေရလဲချစ်ဖို့ကောင်းလိုက်လားတဲ့မာရီပို့စ်ကချစ်စရာလေးရှင်နေဝရမူးနေရချစ်စရာကြီးရဲ့ကြီးစုသူက85ယောက်ရှိပါတယ်82ယောက်ဖြစ်သွားပါပြီဟဲ့ငါရင်းမတော့တာနှစ်ပတ်သုံးပတ်လောက်ဖြစ်နေပြီနှစ်ပတ်လောက်ဖြစ်နေပြီအဲကြောင့်ငါလည်းနဲ့ပြန်မူးသွားဤဖြူကနာမည်ခေါ်ပြီးအောင်မမတဲ့ဘသူဤဖြူဤဖြူကိုယ့်အကိုကြည့်ပြီးဆက်ဖီလေးရဲ့ပြောပါလားခဏလေးနေအရှိန်ယူလောက်အောင်ဟုတ်ကဲ့ပါတဲ့ပြောစကားနားထောင်ပါမယ်ရှင်တဲ့တင်းတင်းကစိုးတန်နာအေးရနာမည်ခေါ်ပေးပါရှင်တဲ့တားနိုင်အောင်အမင်္ဂလာပါတဲ့ချီရှုသူ130ရှိနေပါပြီမိယကူမလာလို့မြန်နိုးလေးတဲ့တတိခန်းဆန်းမြက်ကဖုန်နေနဲ့နော်